ကချင်ပြည်နယ်မြစ်ကြီးနားမြို့အဝင်အထွက်20တမိုင်ဂိတ်မှာပြည်နယ်လွတ်တော်ကိုယ်စားလှယ်တယောက်နဲ့လူငယ်အမျိုးသားတယောက်တို့အဖမ်းခံလိုက်ရပြီးအခုချိန်ထိအဆက်အသွယ်မရသေးဘူးလို့နှိဆက်သူတွေကပြောပါရယ်။မွန်ကြီးမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်ကိုမျိုးကျော်နဲ့လူငယ်အမျိုးသားတယောက်တို့ကို NUG ရဲ့ငွေတိုက်စာချုပ်တွေနဲ့အတူ20တမိုင်ပူပေါင်းစစ်ဆေးရေးဂိတ်စခန်းမှာဩဂုတ်လ14ရက်နေ့ကစစ်ကောင်စီတပ်ဖွဲ့တွေရဲ့ဖမ်းဆီးတာကိုခံလိုက်ရတာဖြစ်ပါတယ်။ဒီလိုဖမ်းဆီးခံလိုက်ရပြီးတဲ့နောက်အခုချိန်ထိဘယ်နေရာမှာဖမ်းဆီးချုပ်နှောင်ထားတယ်ဆိုတာကိုအဆက်တွယ်မရသေးတာကြောင့်မိသားစုဝင်တွေကသူတို့ရဲ့အသက်အန္တရာယ်တွေအတွက်စိုးရိမ်နေကြတယ်လို့ NLD ပါတီဝင်တယောက်ကပြောပါတယ်။